အားလုံးပဲမင်္ဂလာပါဒီတစ်ခါ Cosmic Orca နေပြီးတော့ဆက်လက်ပြီးတင်ဆက်သွားခြင်းတဲ့အကြောင်းအရာကတော့ငရဲတကားပေါက်ဒါမှမဟုတ်အီယာမဂျိုင်းခွက်ကြီးဖြစ်တဲ့ Beta Giga Crater ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဆိုင်ဘီးရီးယားနိုင်ငံမှာတည်ရှိပြီးတော့ငရဲတကားပေါက်လို့လူသိများတဲ့အီယာမတွင်းကြီးဟာရာသီဥတုပြောင်းလဲမှုတွေကြောင့်မျောမှန်းထားတာတက်ကိုကြောင်းမက်ဖွယ်ကောင်းတဲ့အရှိန်နဲ့ကျယ်ပြန့်လာတယ်လို့သိပ္ပံပညာရှင်တွေကဆိုကြပါတယ်အဲ့ဒီငရဲတကားပေါက်ဖြစ်တဲ့ Beta Giga Crater အီယာမဂျိုက်ကြီးဟာအီဂလာရဲ့ရာသီဥတုရှိရာယန်နာဟိုင်းလန်းမှာတည်ရှိပြီးတော့အကျယ်200ဧကကျယ်ဝန်းပြီးတော့အနက်ပေ300ခန့်ရှိပါတယ်။ဒီဂျိုင်းခွက်ကြီးရဲ့ပုံကတော့မြင်းခွာကနဲဒါမှမဟုတ်အီယာမဖားတကောင်ရဲ့ပုံသဏ်မျိုးဖြစ်နေပြီးတော့1960ခုနှစ်များတဲ့ကမြင်သာထင်သာမရှိသေးပေမဲ့တင်းငယ်တဲ့ခဲမော်ကဲတို့အရာလေးတစ်ခုကိုသာဂျူဒူရုပ်ပုံတွေမှာခက်မမင်တွေ့မြင်ခဲ့ရပါတယ်။ဒါပေမဲ့သိပ္ပံပညာရှင်တွေတောကြားခဲ့တဲ့အတိုင်းနှစ်30အတွင်းမှာဒီအီယာမဂျိုင်းခွက်ကြီးရဲ့အရွယ်စား3စားထက်ပိုမိုကြီးထွားလာခဲ့ပါတယ်။ Beta Giga Crater အီယာမဂျိုင်းခွက်ကြီးဟာကမ္ဘာပေါ်မှာဒုတိယတက်တန်အရင်ဆုံးရေကမ်းမြေဖြစ်ပြီးတော့ဒီဂျိုင်းနေရာကြီးကအခုထိလည်းလင်းမြန်ပြင်းထန်တဲ့အချိန်နဲ့ဆက်လက်ကျယ်ပြန့်လျက်ရှိနေပါတယ်။အာကာသနေပြီးတော့မြင်နိုင်လောက်အောင်ကြီးမားတဲ့ဒီ Beta Giga Crater နဲ့ပတ်သက်တဲ့အရာတွေကိုလေ့လာဖို့သိပ္ပံပညာရှင်တွေနဲ့ကျွမ်းကျင်တဲ့ပညာရှင်တွေကအစုအဝေးလိုက်တပွဲပွဲရောက်ရှိလာကြပြီးဖြစ်ပါတယ်။အတိတ်ဒေသတဝိုက်မှာဒီလိုနောက်ကျောပြိုကျမှုအကွာအဝေးတွေပေါ်လာတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ဒီတစ်ခါကတော့တမျိုးထူးခြားတဲ့နယ်ပယ်မှာရှိရလို့2019ခုနှစ်ကဂျူလီယန်မာတန် University of Success နဲ့ပူးတွဲလုပ်ဆောင်ခဲ့တဲ့လေ့လာမှုမှာ Southampton တက္ကသိုလ်မှပမုခ Mary Edward ကပြောပါတယ်သိပ္ပံနဲ့ပတ်သက်လို့အလွန်စိတ်ဝင်စားဖွယ်ကောင်းပါတယ်။ဘာကြောင့်လဲဆိုတော့မြေအောက်မှာဘာတွေရှိနေလဲဆိုတာကိုမြင်နိုင်ပါတယ်လို့ဆိုပါသေးတယ်အဆိုပါမီးတောင်ပေါက်ဂျိုင်းခွက်များဟာလူ၏အလွန်ကျဲပါတဲ့ဒေသတွေမှာပေါ်လာတတ်ပေမဲ့ဌာနတိုင်းသားများနဲ့ရေနံသဘာဝတွင်းကွေးဆိုင်ရာအခြေခံအဆောက်အအုံများကိုအန္တရာယ်ဖြစ်စေနိုင်ပါတယ်။များသောအားဖြင့်ကတော့ဒီလိုမီးတောင်ပေါက်ဂျိုင်းခွက်တွေကိုရဟယင်ပြန်တန်းစဉ်သို့မဟုတ်တမင်အုပ်ထိန်သူတွေကမတော်တဆတွေးလေ့ရှိကြပါတယ်။တကယ်တော့ကျွန်တော်တို့လူသားတွေကအမှုမဲ့အမှတ်မဲ့နေထိုင်ကြပြီးရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေကိုထိမ့်သိမ်းကာကွယ်ဖို့မလုပ်ခဲ့ကြတာကလည်းဒီလိုကြောက်စရာကောင်းတဲ့ဂျိုင်းခွက်တွေမီးတောင်ပေါက်ဝါတွေဖြစ်ပေါ်လာခြင်းအကြောင်းရင်းနေတဲ့ကတစ်ခုအပါဝင်ပဲဖြစ်ပါတယ်။ခုလဲဒီ Beta Giga အရာမဂျိုင်းခွက်ကြီးဟာအာတိတ်ဒေသမှာအပူချိန်မြင့်တက်လာမှုတွေကြောင့်မြေပြင်ရေခဲတွေပေါ်ကျပြီးတော့ပြိုကျသွားတဲ့ရလဒ်တွေပဲဖြစ်ပါတယ်။အေးခဲနေတဲ့ပါမာဖရော့စ်မြေကြီးလာတွေပြန့်စီပြီးတော့အရေပြော်လာတဲ့အမြ၎င်းတို့ဟာကာဗွန်ဒိုင်အောက်ဆိုက်မီသိန်းနဲ့နိုက်ထရိုက်အောက်ဆိုက်တွေကိုကမ္ဘာမြေရဲ့ဂေယာစနစ်ကိုထုတ်လွှင့်ပါတော့တယ်။ဒီလိုတွန်းငွေတွေကယခုကျွန်တော်တို့လူသားတွေစိုးရိမ်နေကြတဲ့ကမ္ဘာကြီးပူနွေးလာမှုကိုဖြစ်ပေါ်စေတဲ့ဖန်လုံအိမ်တန်းငွေတွေပဲဖြစ်ပါတယ်။နောက်ထပ်ရောကျွန်တော်တို့နေထိုင်တဲ့ကမ္ဘာမြေကြီးပေါ်ကနေဘယ်အရာတွေပျောက်ကွယ်သွားပြီးတော့ဘယ်လိုကပ်ပေးနေလဲကျွန်တော်တို့တွေဆက်လက်ရင်ဆိုင်ရအောင်မယ်။ဘယ်အခြေအနေအထိရောက်ရှိလာမလဲဆိုလဲစဉ်းစားစရာပဲဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့တငယ်ချင်းတို့တွေအနေနဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုတွေကိုကာကွယ်ဖို့လှုံ့ဆော်နေကြတဲ့ကျွမ်းကျင်ပညာရှင်တွေရဲ့ဇာတ်ရည်ကိုလိုက်နာကြပြီးတော့နောက်မျိုးဆက်သစ်တွေအတွက်ကျွန်တော်တို့တွေတောင်းဝန်ကြေကြပါစို့လားလို့ပြောကြရင်းနဲ့ပဲမိကုန်းချောရလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။